Tanda Bhagavato Arahato Sammasambuddhassa. Ada pihak suci juga kama adikaroh sanda masonet no. Kain lo jabazi di sini ada muji dua rumah no. Arahato tetangga ya kini rumah kewe ยังคัดเตยเยญญะปาสีโสดะคัดเตยเยญญะปาสีสิเยคัดเตยเยญญะปาสีกังโยลุยาสันตะกังโยลุยาสันตะ
ปิวะยิปิวะยิณะโลสังวะณะโลสังวะเอจัญญะปะสีเอจัญญะปะสีอิรัมิปุญญะอิรัมิปุญญะอัตถะวะขะยะมหาหอตุมหาหอตุอิธัมมิขอดูอัปปมาทีนัตถปาทิฐาธรรมะตาลุเปียงไถญะเนาะดูไหนจะมีคุยไทยคงได้เปียงไถญะบาเลยเนาะดูซะน่าจะเนาะตัวพระฮอเนี่ยเตียหลูยิงนี่ပြောบีมะอีเสชะอเหมาะกูจะอย่างเนาะตัวพระရှင်ก็ระมิจีใจปุญญังเนี่ยพระเนี่ยตุนีเนี่ยဩဝါဒဆိုရှိတယ်ตุนีเนี่ยဩဝါဒเนาะคาถา3บัดอเลบัดกูไม่มีจักบาเนี่ยอัตถกะตัตถะรู้เอาตีนได้ล่ะปาลิมุเยงาตัปปะปาปัตตะอะกะระณะตัปปะปาปัตตะนะกุตละตุปะตัมมะระเนี่ยตัสสิฏฐะปโยระปะนันเอตังพุทธานะตาตะนะเนี่ยอริเมจောက်สารมาရှိပါတယ်เนาะဒါအကျဉ်းချုပ်တဲ့အခါအရသမ်းများအတွက်ကြတော့ဆောင်းကြီးကဆောင်းမှုလေးပေးထားတယ်။မကောင်းမှုရှောင်အာရုံစားပြီးပါစေ။ဒါထက်ခံတဲ့ကဒါပဲသိရပါတယ်။ဒါနဲ့ပတ်သက်လို့ဘုန်းကြီးတို့လည်းယူဆဘူး။မဆရာရှိပါတယ်။ချိန်ဖန်များစွာထက်ခံတဲ့ကဟောပေးရတယ်တဲ့။ဟုတ်ဘုရားဝိပုစ္ဆရာဘုရားကြီးတို့ဆိုရင်ဈေးမတသာဟောတဲ့ဒီပုံစံနဲ့ပဲဟောသွားတယ်။အဲ့ဒီပုံစံတွေရတဲ့ကျင့်လို့ကိုမပြီးနိုင်ဘူးနော်။တိုင်းသွားရပါတယ်။တရားတဲ့ဟောင်းတယ်မရှိပါဘူးတဲ့ဆရာကြီးကသုံးပါတာမှတ်သားဘူးတဲ့။တက်တော်85ရှိတဲ့ဆရာကြီးကဟောတဲ့အခါတို့များတဲ့ဘုရားတရားဟောလာခဲ့တာနှစ်ပေါင်းကြာပြီပဲတဲ့။တို့သာဩလာတာတရားမဟုတ်သေးဘူးတဲ့တရားအဲ့တော့မတန်တက်ခန္တကနာရတယ်နော်။နာလေလေအတိတုလေလေလို့မှတ်ကြမပြင်းရဘူးနော်။နာပိသတရားဆိုတာမပြင်းမှန်းနဲ့တက်ခန္တကနာရင်နဲ့ပူပူရှင်းမှန်းနဲ့လို့မှတ်ကြနော်။အာမင်။အဲ့တော့မကောင်းမှုဆောင်၊ကောင်းမှုဆောင်၊ပြောစိတ်ကိုယ်ဆောင်။ဘုရားတရားနာပါလဲဆိုအဲ့တိုင်းဖြေကြရမယ်တဲ့။ဓမ္မကြောင့်လည်းဆိုတော့အာလို့ရဲ့စီးပွားရေးတွေပါပတ်သက်နေတယ်လို့မှတ်ကြပါ။စီးပွားရေးနဲ့တဲ့ပါတယ်ဘုလို့ဆရာဘုရားကြီးကစူစောလေးပြောထားတာဘုလို့အမှတ်ရတယ်ရဟန်းတာကြီးဆိုတော့သိနေပြီလေခင်ဗျားတို့ကတဲ့တော်တော်အကဲခန့်ညံ့တဲ့ပုဂ္ဂိုလ်တွေပဲတဲ့စိတ်ကံတွေပုံခေါ်တာဘုလို့ရှင်သာရတိုက်လို့ရှင်တဲ့ကောင်းတဲ့စသဖြင့်တောင်းတတဲ့အတိုင်းတကယ်ဖြစ်ပေါ်လာအောင်ဖဲပေးထားတာကုသိုလ်တန်ပြတဲ့အတတ်တယ်နော်အဲ့တော့ငါတို့ဆိုငါစီမလို့ရတယ်ထင်တာမှားနေတယ်သိထားကြပါအဲ့ဒီခေတ်တော့ပြောလို့ကောင်းပါတယ်ခုဖုံးလေးနေနေအဲ့ဒီအဲ့ဒီနိုင်ရဘုံလေးဖုံးလို့မရဘူးလားဖမ်းလို့ရတယ်နော်တိုးတော့ဖုံးလေးမှာဘာမှဆော်ရက်ထက်မထားနဲ့ဖမ်းလို့ရလားဟုတ်တယ်ဆရာဆရာဆော်ရက်ထက်ဖမ်းရတာလေအဲ့တိုင်းပါပဲလို့မှတ်ကြနော်သိမှပညာထွန်းကားသည်သည်ဘုရားတရားကိုမှန်ကန်ကြောင့်ထောက်ခံပြီးသားဖြစ်နေလေလို့ပညာရှင်များအမိရှိခဲ့တာ။ဘယ်လည်းပဲကိုယ်ကိုပြန်ကြည့်ရတယ်။မဆီလာဖြစ်ခြင်းနဲ့တောင်းတကြပါလေ။အိမ်ကောင်းခြင်းနဲ့ငွေနဲ့အများကြီးရခြင်းနဲ့တောင်းတကြပါလေ။စိတ်တိုင်းညာဖြစ်ခြင်းတာပါပဲတဲ့။ဆိုတော့ကိုယ်ဒီထဲမှာဆော်ပဲထက်တူတဲ့။စိတ်ကဝိသမျက်ချက်များအလုံးအလကားဖြစ်မသွားဘူးတဲ့။တတ္တိကိန်းနဲ့လို့မှတ်ကြပါ။ဘာကိန်းတာနော်။အဲ့ဒါတို့တွေမသိခဲ့တဲ့ချက်ပါပဲ။ဒါလေးမှတ်ကြပါနော်။ဥမာတစ်ခုပြောနားလည်ပါလိမ့်မယ်။မင်းကဆရာဘုရားကြီးကိုဘွဲတစီပြေးတဲ့အခါမှာတိပိတိကဒရာလို့ပြေးတယ်။အံပြောပါဦး။တိပိတိကဒရာ။ဒရာဆိုတာဆောင်းနေတဲ့အဲ့ဒါလေးတော့ဖော်ပြီးနော်။ဒရာသာပါလေဆောင်းနေ။ဘာပြောလဲဆိုတော့ပိတိကသုံးပုံကိုဆောင်းထားတဲ့အရှင်မြတ်ကြီးလို့ပြောတာ။ဆိုတော့ဘုရားကြီးတော့ခန္ဓာကိုယ်မှာကဒီကတော့ဝင်ထမ်းထားတာလည်းမဟုတ်ဘူးလေ။သွားလျာထမ်းထားတာပါလား။ပါဘူး။
Sebelum sang lain mereka kama, adui dah cinti mata di sang lah, patang tak leh? Aduh mesti jadi cina, mesti yang mana menolak di dua jam boleh kah? Nak sejak tung tuan apa apa? Nagai dengan pihak dah macam tu sama leh, tidak nak kiri waraya sahaja, no? Dan ni dengan sang mai, tidak sampai dua, mana nak buat apa? Tidak ni lejar aku nunggu ya, dia macam kiri waraya. Tiada doa, memulihkan dia macam tinggal tu leh, tu macam no? Elok cara ini ada. Umat beri nalar balik me, orang kata macam dah le, bungli dah bungli ni, macam ni juga kita dah cek yang punya macam boleh lah, aduh me, ini macam ni ada dah nak gong boleh, tapi yang nuna sih, awak sih, salah sama sama dia, biar kena doa tu tengah ni dia, sanya lah, cempian, yuyu juga dah beri balik cempian, buat cendek kong juga beri balik cempian, di saut orang tu. แล้วก็พาวอยู่อะไรอย่างพาวอยู่สิบอย่างอยู่ตัวพาวอยู่ใครนะแบบโยมอยู่อายุประมาณเพียร์เนี่ยที่นี่ไม่มีสามีนายอยู่สิบคนเนี่ยนะเนี่ยเออเราคงไม่กะสามีนายเป็นเราแบบเพียร์เออการถ้าไม่เป็นเราก็ยึดประมาณเพียร์ตุ๊ดหนาปัตตุ๊ดหนาเพียร์ตัวได้เสียยาเนาะแบบปงปงนี่บินนี่ที่นี่จีนอะไรสิจ้าดีเดียวยอดวันนี้ส่งในขามาอะไรไม่กะสามีนายเป็นเราจะแบบเพียร์ เป็นตุ๊ดแต่มาเพียะแต่ถ้าไม่พระกษัตริย์เพียะสุดไรเสียยาเยอะตัวเลยใช่ไหมตัวยุบยานเนี่ยชาวพิจิตรยังรู้ได้สุขายาเนี่ยแต่สามรู้ใจเนี่ยเว้ยรู้สิ่งต่างรู้ใจเนี่ยกว่าเราไม่ใจจะดูยุบตัวหรอกแปลว่าก็ดูทุกย่อขายามาเราตัวเราไม่ใช่เว้ยเนี่ยทุกอย่างเป็นเทียนขายามาเราบอกนะแต่สองท่าเดียวก่อนเป็นขอเลี้ยงในแก่กูอย่างจีบะเอ็งย้อนจะทำดีกูละ ก็เองว่าเนี่ยยามเวลาจีทาร์เราแกพูดนี่เอ็มมาให้เอ็งก็ไปลบบงการเลสีพอรู้ไม่ยาวละพยายามจะได้ไปบงเลสีพอรู้ไม่ยาวละที่มาชี้เราไม่ใช่เองพอรู้ยาวมาละใช่ยามพอมาดีเขาบอกเออมาถามว่าเพื่อจะมาจับเนี่ยอารมณ์เนี่ยเราก็ไม่ใช่บ่าวเลยแต่เนี่ยพันธะเนี่ยสารนี้อยู่แต่แกดูชี้ทั้งหลงหลุดติ้งทารุไม่ยาวละไอ้แต่งเก่งเนี่ยเรามาถามว่า นั่นแหละมันนะเอ็มพามียาก็ปล่อยปูซวยเนี่ยเราสร้างยังหรือขวาหรือขวาเนาะเราถ้าย้อนไปเชียงแปดแล้วเนาะพี่ก็เอาสองเซลล์ยี่เชียงแปดตัวเดียร์นะเดี๋ยวบางจะมาเว้ยเดี๋ยวหัวหาละย้อนมาเลยเว้ยตามมือซ้ายก็ตาลูกคอเลยลูกคอเนาะเราทำงานขึ้นมาตาลูกคอจะดีขึ้นตาลูกคอจะตาลนั้นสองสัญญาเรื่องมาละ ไอ้คนยากคนเดินริมสระช้ามือหูเนี่ยเก่งขนาดตัดดิบยอดละบ้าอย่าจะรักสิอดวิมัดดันนี่บ่พอขอเลยเก่งหนาเลยเนาะอดวิได้ขามาอุบายนะจี้ยาเนี่ยสระช้ามือหูพิชิตเนี่ยปูงานช้าอะไรจริงๆเนี่ยมันน้อยมาตัดวาเทนุชิเสร็จเนี่ยใจเด็ดปูงานยุ่ยจ้าเลยเผาอยู่หนาเลยเอ็งยังสิเอ็งปูงานยุ่ยเลยก็ใจหนาอยู่หนาไปการสุดใจเด็ดก็อยู่เนี่ย เรื่องงานในใจเดือนเรื่องงานยุ่ยจ้าเนี่ยเช่นยังได้ไปยุ่ยเฉยละเนาะไอ้ใจปุ่นใจดอมอ่ะกองเดียพอเมียสมิจฉาอุบาลขอเนี่ยรู้ขอรู้เอ็ดว่าแต่ดีใจหนาไปมาแค่เนาะไอ้แต่ดีอ่ะอยู่บุรีรัมย์กองเดียพอยุ่ยจ้าเนี่ยกันแต่ดีใจหนาไปแต่มิวสิชาเนี่ยขอเนี่ยรู้ขอรู้มาพยายามช่วยกูเนี่ยสุดเลยไหมมิวสิชาหนาไปแต่ผมรู้สิเนี่ยช่วยกูหนาเนี่ยช่วยมิวสิชาเป็นหนุ่มหนาอยู่บ้าง อาจารย์ท่านยุทธงานเนี่ยดูแลการทารีอาเมียอิชิโร่ซาเราสามารถเชื่อมโยงยี่เดียร์เนี่ยกรณีเนี่ยยามนั้นดีกว่านี้เนี่ยดูแลการทารีอะไรบ้างรู้ยี่เนี่ยไม่ชิโร่เราพยายามช่วยเดียร์ไปเจอพยายามสิเนี่ยพยายามอะไรเนี่ยเราอยากอ้อนรู้ไปพิจารณาดูกรณีหรือมีอะไรขึ้นมาพยายามมีหรอฮะเนี่ยเพื่อดูเชิงรู้ คงรู้จึงจะดาวบังพยาพระพยาสังฆาตุอันนี้ปุโรหะพระพยาเชนเราแท้ขาดเดียวหอยมีแท้ขาดเดียวจะมาปุโรหะผู้รอพยาที่ตั้งแม่เนี่ยอ่ะอุปัฏฐานะลูกขอรู้โซนาเราอยู่แผ่ปุโรหะปุพพทาระวัดดุจยาบินเนี่ยแม่จี้อยู่จะทำปุโรหะอะไรสิพยาเนี่ยเดียร์เราต้องชาติพิจารณาเสียมาก่อนเขาบอกนะอารมณ์มือผู้เนี่ย
အသက်နဲ့ပူဇော်တာပါဆိုတော့မျိုးစင်မကောင်းဘူးလားကောင်းတာပေါ့တောင်းလည်းပဲနှကောင်းသူကိုချစ်ကြတာဘေးမင်းအဆက်ဆက်ပူဇော်ကြတာနားလည်မလားဟောက်တိထားသူလည်းပဲဖတ်တာပါတရားဟောဟောစာကြက်ကြက်ဘုရားကုံတော်ပွားပွားအသုံးမချရဘူးနားလည်မလားစီဝေးကောင်းလို့ညွတ်လိုက်အောင်လို့ဆိုရင်မှားသွားပြီအလိုအောင်မြင်အောင်လို့ဆိုရင်ခေါင်းစဉ်တတ်ထားရင်အကျိုးမပေးဘူးအားနေသွားလိမ့်မယ်ဘုရားကုံတော်ကအားရှိတဲ့တူတူအကျိုးပေးတာတောင်းမှအသုံးချခံပွားတော့သွားလိမ့်မယ်ဘုရားကအသုံးချလို့ပါလို့မှတ်ထားပါနားလည်မလားအသက်နဲ့ပူဇော်လို့ဆိုရင်အမှန်တန်ကောင်းတဲ့တတ်သည်လို့မှတ်ထားရမယ်ဟုတ်ပါလားဘုရားမှတ်ကြလို့ကိုမားတို့ကိုပြင်ရနော်အရေးကြီးပါတယ်နောက်တစ်ခုကဟိုနေနာတော့မဟုတ်ဘူးအမှန်တော့သူတင်ပေးရမယ်မလကကံလကသာဖြစ်တယ်ဆိုတာသူကဘုံယူရတယ်အဲ့တော့ဝိဓုရဇ္ဇမကြီးလိုက်တော့အခါစားငွေချင်းနေနေကျုံလို့ခေါ်တယ်လို့ခေါ်တယ်သူ့လိုလုပ်ပေးပါမယ်ဘယ်တော့ပေးတယ်ဆိုတော့လက်ခံရင်အခါစားကျုံနေပါပါတယ်လို့ဖြေထားတယ်အဲ့တော့မောင်ရံလေးပေးတဲ့ခံမှာအမှတ်တမဲနဲ့မိဘဘောဖခင်ဘောကို့အတွက်အသုံးချအားဒီပါပါနေလို့ပါဟောပေါ့လားကို့အတွက်ပါလဲအသုံးချတာအဲ့ဒီထားရတယ်ကိုရှိတဲ့ခွန်အားနဲ့ဥစားတဲ့ဆိုရင်လည်းဘယ်တော့မှအသုံးချမခံရဘူးရေးကြည့်ပါလေဘုန်းတော်မယ်တော်ကြီးတွေကငယ်ရရအရောင်ရေးမိထားတော့ဘယ်တော့မှဘုန်းတော်မီးအမီးကကိုယ်တိုင်မလုပ်ပေးဘူးအဝိဇ္ဇာရသလူသမားကြီးခိုင်းပြီးနေအဲ့ဘုန်းတော်ကပြန်ခိုင်းနေပြီးပါဦးဘုန်းကြီးအကြီးဆုံးခိုင်းနေအရာပြန်ခင်းခိုင်းနေစီဟုတ်တို့ခိုင်းနေပြီးပါခိုင်းရကြတယ်ဆိုရင်ကိုရှုံးတယ်ဟုတ်ပါလားပြပါခင်းမိထားတာတိတန်နေတဲ့မြို့ကခင်းမိထားအိပ်ပလိုက်တယ်မရဘူးလက်ကစားတက်မှာမဟုတ်ဘူးဟုတ်ပါမြို့ပြန်ခင်းပြရယူတရတယ်နားလည်မလားဒီထားကြနော်မမားစင်းနဲ့တကယ်တိတဲ့ပုဂ္ဂိုလ်များကြတော့ပြပါပစ္စည်းဒီနေ့ရှိတဲ့ပုဂ္ဂိုလ်ပစ္စည်းကိုင်းရင်တောင်မှမဝင်ရတော့ဘူးလေဝိဒါကကြောင်းမှနမူနာယူပါသူမလိကတန်ဇာဆိုတာကရွှေရိုးနဲ့ရက်ထားတာယရဏအပြည့်အိယီယဘုရားဂရေ90တန်နာတဲ့အကုဂရတနာတဲ့အဲ့ဒါဘုရားကျောင်းမှာသွားတော့ကျောင်းမှာကျောင်းခဏတရားနာတဲ့အခါပြေးထားတာနောက်အပြန်ကြပြေးတဲ့ညာတော့မိကြံနေတယ်အဲ့လမ်းကြမ်းမှာသောတာပန်ကြီးတွေသောတာမရှိပါဘူးအဲ့ရှင်မတဲ့မိကြံနေတယ်ဆိုအေးအေးငါစောင့်နေမယ်တဲ့ပြန်ယူတဲ့ဒါရင်မဲ့လို့ကြီးခဲ့ဦးနော်တဲ့အာနန္ဒမတိသိမ့်တတ်တယ်နော်ဆိုပြီးတော့မာလိုက်တယ်ပြန်လာတော့အာပြန်ပြီးတော့သွားဟုတ်တယ်မယ်ရှင်မရဲ့အနာမတရားထုတ်ပြလိုက်တယ်ဆိုတော့ဒီနေ့ရှိတဲ့ပုဂ္ဂိုလ်ကဂိုင်ပြီးသိမ့်လိုက်ပြီတဲ့တက်တီဂိမ်သွားပြီကုဆတ်သွားပြီနော်ငါမွေရတော့ဘူးလေမွေတော့ဘူးအဲ့ဒါကိုလည်းရောက်တော့လည်းမွေနေတော့ကျေးဖြတ်ပြီးပါပုံအောင်ကြောင့်ကြီးဆောက်သွားတယ်အဲ့တော့ယူသေးရတယ်ဒါကြောင့်လည်းအခိုင်မခံရတာပေါ့ဟုတ်ပေါ့လားဘုံကကြည့်တယ်နည်းနည်းကြရလားသမထပါမှတ်တယ်မယ်နဲ့မိပါအောင်လည်းခိုင်းရမကြရဘူးထိုင်းမိနေစေမြတ်သူပစ္စည်းတိမ့်လိုက်လို့ဆိုရင်အချိန်နဲ့မကောင်းတော့ဘူးပြန်ပြီးတော့ကတော့ရတယ်အရာကြီးခင်းတော့ကောင်းကောင်းလေးခင်းပြန်ပြီးရှင်းပေးရတယ်ခင်းပေးရတယ်အဲ့လိုရှင်းပေးရတယ်ယူသေးမှတာနဲ့အစင်းမြတ်ပါလို့ပတ်တာပါဟောပေါ့လားဒါယူသေးမှုခေါ်တယ်အဲ့ဒါမပါဘဲနဲ့များအထက်ကမနေရဘူးဗျာနားလည်မလားဘုန်းတော်ဆိုရင်မေတော်ရငလေးရခိုင်းထားတော့ပါပြန်တွေးကြည့်တော့တက္ကသတစ်ခါမှမလုပ်ခဲ့ရဘူးကိုယ်ပိုင်တော့လည်းနေရတယ်ရမ်းဖြစ်တာပဲကြည့်ပေါ့ဟုတ်ပါလားရေးကြည့်တယ်เนาะအချင်းချင်းလည်းပဲတန်မှုထားရတယ်နည်းလည်းလားစိတ်ကတန်မှုထားလေးစားရတယ်ခွေးရအစတန်မှုထားဆက်ဆံတာတွေ့ရတယ်ဒုဝိဇ္ဇာပိုင်းဆိုရင်ခွေးကိုရိုက်တယ်မကြိုက်ဘူးကလေးတွေမလုပ်ပါနဲ့ဒီလိုအများနဲ့သုံးမှတယ်ဘလောက်တန်မှုထားရတယ်နည်းလည်းမလားအဲ့တော့မှတ်ထားပါမယုံမသိရုပ်ရုပ်ရှိလူတည်မြတ်မြတ်ဒီမာဒီဇာပိုင်းဆက်ထားတာเนาะကောင်းပြီအဲ့တော့မှတ်ထားပါအောင်အဲ့တော့ကိုယ်တန်တယ်မှာဆောင်းတဲ့တတ္တိယတဲ့သူပေါ်မိတဲ့စိတ်ကဖဲတဲ့အခါမှာအချိုးကြပဲရမှာတဲ့မှတ်ခဲ့တာနော်အခုတက်တက်မှာပါရမီကုသိုလ်လို့ခေါ်တဲ့ကုသိုလ်တက်ထဲ့မထားမနေတော့မအောင်ဘူးတဲ့ပါရမီကုသိုလ်အချားမဟုတ်ဘူးတပတ်တာကြီးတဲ့အခါမှာစိတ်ဝင်စားရတယ်ကိုယ်ကိုယ်နဲ့သူစိတ်တဲ့ပါတယ်နော်ရမှတ်ကြနော်မညာဘုညာရခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်အချိန်ကပျောက်လို့မရဘူးကုသိုလ်တန်းတဲ့ဥမာပြောအောင်နော်သူကျွမ်းမတယောက်ကြာကျွမ်းမကလေးကြီးမတန်းရလာတယ်။ဒ
ဖရာလည်းဖွင့်ပြထားလို့တဲ့တကုရှင်များရဲ့ဆုံးစံကသာသနာဒီမှာဆိုရင်နှက်ပြီးသွားတယ်ပိဋကဘုံနဲ့သွားတယ်အပြည့်မှတ်တမ်းယူတာတဲ့ဖရာပြန်လျှောက်တော့တက်တည်ရမဖရာဟောတယ်တဲ့သူစီဟာယုံကြည်မှုပြရတဲ့အခါမှာကုသိုလ်လုပ်ကြတော့ချမ်းသာရတယ်ပေါ့အဲ့နှက်ပြီးမှပိဋကအစ်တွေ့တဲ့အခါကျတော့သူချင်းကမေးတယ်တသမီးတပါးချာယာနဲ့တအားချမ်းသာနေတော့ပိဋကကိုလည်းချီးကျူးလိုက်သေးတယ်တသမီးတဲ့ပဲကောင်းတဲ့ကုသိုလ်ဖြစ်တယ်လေဆိုတော့မလျှောက်ပြရစင်းနဲ့လို့ပြောတော့ဘုန်းကြီးအရာမှတ်မိသွားတာနှခါမေးတယ်မလျှောက်ပြရစင်းနဲ့သုံးခါပြောကြမှာရှင်ရိုးလျှောက်မှမယ်ဖရာတဲ့ဘာမှမလူခဲ့ပါဘူးတဲ့လူလည်းမပါဘူးတဲ့နော်သူအထင်းနဲ့သူပြောတာပါပဲမှန်နော်တဏမတဲ့ဝေဝဲကျွန်ဖြစ်ခဲ့တာပါဖရာတဲ့ဝင်းနဲ့ရောင်းခံရတဲ့ကျောင်းဘယ်လိုခေါ်လဲဝေဝဲကျွန်အဲ့ခေတ္တကငွေကြုံတွေကပြန်နှားများလို့ပဲတက်ပြင်းလည်းဘသူမှတရားမဆွဲရဘူးအဲ့လောက်နေတာကိုသူတစ်ခင်ကတဲ့အမတန်ကြမ်းတမ်းပါတယ်ဖေဟာတဲ့စိတ်တိုင်းမကြရင်တဲ့စိတ်တိုင်းမကြရင်ဆဲတယ်တဲ့ဆဲခံတဲ့ပုဂ္ဂိုလ်စောင့်ကြည့်တယ်မျက်နှာမကြည့်ဘူးဆိုရင်ငါတော်လမ်းမဲ့ကောင်ကြိုက်တယ်တဲ့ကြိုက်ပြီးလည်းမကြည့်သေးဘူးဆိုရင်နားဖြတ်တစ်ခါပြတက်ပြစ်တာတဲ့သူစိတ်တိုင်းကြမ်းမှဖြစ်မှာဘူးအဲ့တော့တပည့်တော်မှအာလုံးနဲ့ချမ်းသာအောင်စိတ်တိုင်းကြအောင်ဘုန်းလေးမို့ချို့ကိုစိတ်တိုင်းကြခါတာပေါ့နော်တွတ်တာတွေစောက်ချောက်တာတဲ့။ဘာဖြစ်အဝိဇ္ဇာလဲပဲစိတ်တိုင်းကြ။ကြာနေပြင်စင်တဲ့အဝိဇ္ဇာပြီးတော့ကျင်းနေရ။စားစရာဆိုစိတ်တိုင်းကြလှုပ်ပေးလိုက်တယ်။သူကကျင်းနေလို့ပြုံးသွားရင်ကြီးအေးရတယ်ဗျာတဲ့။အဲ့လိုလှုပ်ခဲ့တာပေါ့နော်။သူတို့များအားလုံးကမတ်တာကိုယ့်ကိုယ်နဲ့လူစိတ်ပြန်ပြောပါဦး။ကိုယ့်ကိုယ်နဲ့လူစိတ်ပါဗျာ။အဲ့ဒါဟာအာမီကုသိုလ်ဖြစ်တာလားသူမသိလို့။ဟဲ့လဲမလား။တွင်းလူရင်းနဲ့အားပြေလား။ဒီနေ့မှာစိတ်တိုင်းညာပြောတာကိုခံစားခံစားပြီးအများတပါပြောတော့အဲ့ပီဒီယာကုသိုလ်တန်းလို့ခေါ်တယ်လို့ခေါ်လဲကုသိုလ်တန်းပါဗျာ။ညမနာအဲ့အားနဲ့တည်တဲ့ခံမှာကုသိုလ်ဖြစ်တာတမကြပါ။အိမ်မန်နေလည်းပဲလူရင်းကံရင်းနဲ့မတကုတ်ကုန်နဲ့သူစိတ်ဆိုရင်နဲ့ကုသိုလ်ဖြစ်တယ်တမကြပါ။နားလည်မလား။ဘာဖြစ်ဒီစီလေးချပေးတယ်။ဟောတဲ့သုံးတဲ့ပုဂ္ဂိုလ်ကဒါလေးမှကြိုက်တာဒီလိုပုံစံကောင်းပါလို့တွေးရင်းနဲ့ပြောရင်ဖြစ်ရင်ကုသိုလ်ဖြစ်နေပြီ။အဲ့တကကိန်းတော်တာပဲအဲ့ဒါဆောင်းထားတာအဲ့ဆောင်းတဲ့တက်ကိုပြီးတဲ့စိတ်ကလည်းပုံဖော်ရင်စိတ်တိုင်းကြဖြစ်ပြီလို့မှတ်ကြပါပါရတော့စိတ်တိုင်းကြပါဒါသာနစိတ်တိုင်းကြတက်ကိုထည့်ရတယ်နားလည်မလားအဲ့တော့ဘုရားလုံးတော်များလည်းပဲအဲ့ဒီနည်းနဲ့ပဲဗုဒ္ဓဖြစ်သွားတာနားလည်မလားအတွေးလေးတွေဒီသာနာအလုံးတွေတွေးတဲ့အတွေးလေးတွေအများနဲ့ကဲခတ်ရတယ်ဘောတခုလုံးကဆိုရင်တိုင်းပြည်လေးဆိုအသက်ပါဆိုတဲ့ဇာလံတောင်တန်းဆိုတာဘုရားကြီးဥဒ္ဓမတာရရွေးချယ်ပြီးဟောခဲ့တာ။တိုင်းပြည်နှစ်ပြည်ကျော်ရင်ကန်တဲ့အဲတော့နှစ်ပြည်မှရှိတဲ့ပြည်သူတွေအများအားအသွားအသားရှိတယ်။တောင်းတော်ရမန္တ6ခုမန္တဘယ်နှခုလဲ။ရေလေးမြေနာရေမြို့လေရေနန်းတော်ပါ6ခုသုံးပြီးနေတိုင်းလူတာလူတာပုဂ္ဂိုလ်ကြီးပြီးတော့ဥပ္ပုနဲ့သူစိတ်ပြောတာအဲ့ပိဋိပဲစားတာပဲ။အဲ့အားတွေနဲ့တက်လာတာနှစ်ပြည်လုံးကလည်းโอ้อภัยรู้ฉิจ๋าตะนี่တော့တစ်ဖက်ဘင်းကညပြီးရုပ်ဖြစ်စနေနာပြီးတော့လာတော့သူကြားနေရတာဘုမနဲ့မလို့တော့တဲ့အလောင်းတော်စစ်ကျင်ညာတယ်အဝါစီဟာနော်ဘာလို့လဲဆိုတော့အတွေးပဲတဲ့အတွေးနဲ့မှစစ်တိုက်တာမှာနော်တွေးနဲ့မှငါတင်တဲ့ပုံပုံရကိုကိုထင်ပေါ်ခြင်းနဲ့နေရာလူခြင်းနဲ့ခြေမွန်းခံခြင်းနဲ့ကြောစောခြင်းနဲ့အဲ့ဒါသူမရဘူးတဲ့ပြုလို့အားလုံးကတစ်ဖက်လုံးကတစ်ဖက်ပြင်ကိုပဲချီးကျူးကြချစ်ကြတော့သူ့ကိုမချစ်ကြအောင်မချီးကျူးအတွေးနေမှာရှင်ကြီးတော့သူရှုံးနေတာဟုတ်အဲ့ဒါနဲ့အာဃာတဖြစ်တာဖြစ်တာနော်မှတ်တာသူနဲ့သူမတည့်တဲ့အကြောင်းကဘာမှမဟုတ်ဘူးအတွေးနေမှာကျင်းပုဂ္ဂိုလ်ကြီးငါ့ရဲ့အောင်မြင်လမ်းကြောင်းကိုအနှောက်အယှက်ဖြစ်တယ်လို့ထင်လို့ရှိရင်မဟုတ်ဘူးဟောပေါ့လားဘာထင်ပေါ်ခြင်းနဲ့ဒါလို့သူကနေရာယူသွားတယ်ဆိုရင်ဒါကနေမုံတော့တာပဲဒီနေရာကလူကြီးနဲ့သူကရသွားရင်မုန်းတာပဲအနှောက်ရှက်လို့ထင်တာဟုတ်တော့ပေါ့လားပြီးကိုချစ်တဲ့ပုဂ္ဂိုလ်ရဲ့အောင်မြင်လမ်းကြောင်းကိုနှုတ်ချက်ပြီးလိုက်ထင်လဲမုန်းပြီအတွေ့အတွေ့နော်ရန်သူအပြည့်ထင်လဲမုန်းပြီအချက်၃ချက်ရှိပါတယ်ဘယ်နှချက်တုန်းကိုကိုမြင်အောင်ကြည့်ကြပါဖတ်တော့မကောင်းပြောရင်တိုင်းပြီးစအဲ့အချက်တွေဝင်နေလို့ပါပဲဟုတ်ပေါ့လားနားလည်တယ်စစ်ဖြစ်တယ်လဲအဲ့ဒါပဲဒီနောက်၃ချက်ကြည့်ကြနော်အဲ့ဒါကိုကာလ၃ချက်နဲ့ပြောရင်၃ချက်၉ချက်ဖြစ်သွားတာပေါ့မလုပ်ခဲ့တဲ့လုံးနေတော့လို့လေအောင်မယ်ဆိုရင်မနေတော့အဲ့အာနဲ့ဒီမှာတက်ပြင်းနေတာတဲ့အဲ့တော့စိတ်ချင်ညာတော့
mấy nó biển thì gì là ngay sẽ đầy bẹo mẹ bỏ sợ lão nội được chặt được nhiều đấy anh nói tất vào thì như này mà sẽ đầy nhập vô ra được khả năng chẳng là sẽ đầy nhập được bạn đấy sẽ đầy này thì ngủ ra nhà mình lấy bia chỉ bia phía nhà mình khi ăn vào thì ô bên mang ra màu tươi bia mà khả năng này rồi ở trong tạm là bỏ còn ví dụ cũng khó lại sẽ ra thì bạn cũng vào bia cái mình được bắt đầu già này đấy đại hiện sinh ra già này mà tất cả những cái đại nghiệp này yêu bố bản năng nội yếu từ gáo phải đa cái đấy trên đường tốt thật và lâu nay tôi sẽ tìm hiểu nó làm như thế này yên nhàn là chỉ thế nào đại nghiệp sớm mà khỏe đấy qua từ cái sẽ đây nào là xe mà nhà đầu mà bây giờ thì đang muốn là nó nói là phải làm mà luôn muốn là đó cái nào không bây giờ mà chỉ đang muốn được và tôi để lại phi lên mà lâu từ bỏ bỏ nó là mấy nó bị ngủ rồi mà nó mặt đây thế này này lên này đây để khỏi đấy phải bên này nhé này khi này bây giờ thì à nè khi này bây giờ thì à bí mới được chơi nhà lại thì riêng này mà bây giờ thì à bùng bồi ấy tôi chết đẹp hiện tại à rồi xin hãy nạp vô và những chết già rồi bây giờ thì à sẽ muốn ra vũ đấy để biết sẽ ra thì à sợ để nhưng mà bùng bây giờ đi ông thế về được khai giọng là tôi sâu mi là ấy thì nên điều đấy để biết sẽ để mà còn là anh em làm cái gì à sẽ ra rồi mà ra lại vũ mà sinh ra rồi mà thì nên tâm hợp chặt đoạ tâm hợp bản sinh công thể con lòng bằng công thể bản sinh nhá bây giờ này nhớ là quán cái ví dụ á dù cho mình đó đấy mà buồn nè đấy đôi khi nhà được buồn rồi vậy nên bạn thực bị đá cho nó hoàn giả đó đấy để đó là lý giải nhận là đó á đó mà nhận đi nhận đoạn bị đá nhận đi à bây giờ đúng bây giờ ăn lòng nó và bất đi sợ bỏ vậy thì bạn để đi đi chơi được phê đỡ toa mà lấy rồi mi rồi mà ồ tôi vậy lúc này phiền thì đâu ai mà lúc nào tôi vậy tôi quen ít thông hoa giả lắm cô gồ nế sẽ nó mà mẹ bà nữa cô gồ là anh ạ tôi nhảy mãi giang tôi mới khẳng ra thả đó cô gồ nế tôi sẽ thêm mẹ ta ai rồi nó mới ăn đẹp nhà đẹp mẹ con này biết nhà nhà biểu mà bố để tất được khán giả thà là nó ấy được là ấy em mà lù lá ấy em xả được là xây cũng này xả đó đấy su chi đoạt bỏ đấy bà bỏ là đấy lúc con này đoạt gì này mẹ su chi này chuyện này bây đạt địa nhà này hoặc là bây đạt địa nhà mà đấy ai mà được quan tâm đoạt là đấy nhà bây giờ này xả được khó là bỏ nó này khó đoạt là lấy cái khó đoạt cái này thì là đa sinh mình chỉ giáo tòa này, ở bên chỉ giáo để cả giờ đó mình nghĩ thì nó như này biển ngà bà về, tu này khi này bây đạt thì à nhé, mình bây đạt thì à bây lấy ba đất nhà tòa này, ấy ta như cái nào bỏ, lâu nó để ở được ta thì à nháy ra cái đó là bà thằng nó, đất bà bên này nè thì gọi biết đạo bài đó, bà thằng à là nam na tha mẹ xây gù về, à xây gù mà đủ rồi ta đi mà đủ như thì bà lại đủ bà mà là phát đá của bạn thầy bà cha nó bị sơn và già rồi đấy phát đá gì mà xây đấy nhà do là phan đi bên này nhà bên thì cái thật đủ do nhà gia vị ta sẽ xây nhà xóa cũng bị đá về em phía phía đây cả mà ít ai thì thao bàn nó đấy cả mà bông nó như chi thế đấy bà này nó ông nó mới cho nó đòn thì mình được phụ để mà bảo đảm ít là khẩn nào về phát đá em ấy dám chẳng xem là cô đã đông trả là mà bảo cái phong sinh đoàn này đối với chết đẹp thì bị về tha rồi cho tiết xả khổ này nó khổ lắm đâu mới chả được đông cha thì bà này tiết xả mà khổ không tôi đang ngập được đông cha mẹ ngắt vậy chú chỉ là sự phong là chẳng tiết xả mà khổ ông nông một chuyện bác sĩ cho ông mới chịu nó phải phong nên tòa tao không được ông nông một chuyện được phong được xây tranh dạo cùng bị thế rồi mà giả và thọ bỏi lá phải cao mình nó là đi lấy đại khảm mà phải ai phải đòi cam mà phong đó phải khả năng của đạo mật cha nhà hàng đàn mình đưa vào đấy tí ăn sinh gà như thế này chắc chắn mà bốn nhân gì đấy bốn nhân gì đấy đàn má bé gà xuống là sinh nhà sau này nè tí ăn như chắc chắn mà sinh nhà làm đồ ăn ở này nè cả mà phụ nữ gì nó khỏi thôi bỏ lá ế lúc ấy chắc là biểu giảm một lúc thì đấy thành thì là đó phải ai nhà luôn ngủ đấy sinh nhà lá tay tật to sinh nhà lá ấy thì mà xếp thì mà nó tiền nên thế bù lòn thì trả đã bằng ba mươi phía để a chạm ba giờ nữa tại vì a là do thì tôi nhận sự cả đó
ကိုယ်သားမှာရှိတဲ့မိဘဆရာသမားစတော့အလုံးပေါ်မှာကိုယ်ကိုယ်နဲ့သူစိတ်ထားပြီးတော့စိတ်တိုင်းကြပြောဖန်တီးပြောတဲ့ပီတိကထဲကြပါဒါဆိုရင်သူအောင်းနေလို့မှတ်ကြပါဘာလို့လို့ဒီပီတိပဲရအောင်လို့ရတယ်လားယုံကြည်စွာလုပ်ကြပါအကုန်ပြီးပါတယ်လို့မှတ်ကြပါနားလည်မလားနောက်ဆုံးပဲမညာဖုန်ညာကြည့်အောင်ဆောင်းနိုင်ပါတယ်ပါရနော်သူကြောင့်တကညာလေအိုးပီတိဖြစ်လို့ကိုရတာလေဒီကြောင့်ဒီတော့နေတဲ့တရင်တုံးတဲ့ပုဂ္ဂိုလ်တွေကိုမင်းတဲ့ခါလေးနေကြပါစေအားထုတ်ကြပါစေတို့လည်းစိတ်တိုင်းကြပြောပါစေလို့ဒီနိုင်ကုသအစင်းနဲ့ဆိုတာပြောတာပေါ့နားလည်လားအဲ့ဒါတွေးပြီးပြောတဲ့ပီတိကိုယူရမယ်စိတ်ချမ်းသာမှမှတ်တာပါတမာတိဖြစ်တယ်စိတ်ချမ်းသာမှဟုတ်တိုင်းမှန်စွာတဲ့မညာပုညာရပါလိမ့်မယ်စဉ်းစားပေါ့အေးမွားလို့အိမ်သာသွားတာခက်လို့အာချင်းတွေကိုင်းလို့ဘုရားအိုက်လို့ဆိုရင်စိတ်ဆင်းရဲရင်တမာတိဖြစ်ပါမလားဟုတ်တယ်ကွာဆင်းနေလို့ထားတော့အဲကွန်လည်းရှိတဲ့ဆင်းနေဆိုတော့စိတ်ချမ်းသာတယ်အေးချမ်းတော့တမာတိဖြစ်တယ်ဒီတော့မှမဉဏ်ပူဇော်ရကြပါစေလို့တွေးရင်တက်တည်မရဘူးလားဓမ္မတဏ္ဍာခေါ်တယ်အဲ့ဒါစိတ်တိုင်းကြတတ်ပဲအာရရှိတဲ့ပုဂ္ဂိုလ်တွေကမှတ်တယ်လူငနဲ့ဆိုင်ရာစိတ်တိုင်းကြအကုန်ပြီးပါလိမ့်မယ်လို့ခကြပါနားလည်ပြီနော်ဒီဖြင့်တဲ့ဉာဏ်အန်လင်းကိုအားပေးတယ်တဲ့အားပေးပါနော်အေးမလဲနာနော်အမြင်ပုဂ္ဂိုလ်တိုင်းလည်းပဲသုတ္တမှုစီထဲပါဒီကုသိုလ်တွေဟာပညာပုံညာအရဟတ္တဘုရားအောင်တောက်မှဖြစ်ပါစေလို့ဆုတောင်းကြရမယ်နားလည်မလားအလောင်းတော်များလည်းပဲလူတိုင်းပြည်တိုင်းပြည်တိုင်းတပည့်တိုင်းဉာဏ်တော်အောက်မှဖြစ်ပါစေဆုမတော်ဘူးလားထဲရမယ်တဲ့နားလည်ပြီနော်ရမလားဘုလည်းပဲပြုတဲ့ကုသိုလ်တွေဓမ္မဒါနဖြစ်တော့ကြောင့်သုံးတကာလည်းပဲအောင်ပြီးဩဆုံးပေါ်စဉ်စားသုံးလို့စိတ်ချမ်းသာကိုယ်ချမ်းသာရှိလို့အဲ့ဒါမှတမာတိဖြစ်နေမယ်တမာတိကြောင့်လို့ဉာဏ်ပညာပွားနိုင်ပါစေလို့ဆိုတောင်းလိုက်လို့ရှိရင်တတ္တိမရဘူးလားကုလိုရင်းအာမေဖို့တိအောင်ထောက်ပါတာနော်ရပြီလားဒီနေ့ဆိုကြရအောင်နော်အရှင်ဘုရားတပိတော်တို့သည်အနန္တအနန္တသဗ္ဗဘောင်းများစွာသံသရာ၌သံသရာ၌ရခဲလှသောသူဘဝတွင်ယုံငယ်လာသည့်ဘုရားရှင်၏အပေပေးမှတွမြောက်စီ၍သူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာကိုဧကံရအောင်လမ်းပြပင်းစွမ်းနိုင်သောတရားတော်များသည့်အဲဆိုလိုစကားပေါ့နော်အမှန်တော့ဤပညာတွေလို့ခေါ်ပါတယ်ဘယ်လိုခေါ်ရောအမှန်တော့ကောင်းတဲ့ဤပညာတွေတဲ့ဒါအရေးကြီးပါတယ်နော်မပြောင်းမပြင်းဖဲမပြောင်းမပြင်းဖဲအတွန့်ရှိစွာသိပင်ပြန့်ပွားတို့တည်းပြီအဆုံးအမတရားတော်များကိုနာယမတ္တာပြီတိုင်နာပြင့်သုံးကြသောတတ္တဝါပေါင်းတို့သည်လူစင်းရဲ့နတ်စင်းရဲ့အမေစင်းရဲ့မှလွတ်မြောက်သည်သူနဲ့နိဗ္ဗာန်သုံးတန်သောဆန္ဒသူကိုရနိုင်ကြပါစေရန်တခဏနိုင်မှမျိုးစေချနိုင်ပြီเนาะအများချမ်းသာဘူးဆိုမျိုးစေချတာပြီဖယားမူထားပြီသာသနာဝင်ကိုထန်ဆောင်တော်မူနေသောဖယားတာတော်သံဃာတော်တို့နှင့်ဖယားယောဂီသူတော်ရှင်တို့အားသက်ရှိကြမ်းမှာသိချမ်းသာသာဖြင့်မေညာပုံညာတို့ကိုအလိုရှိသလားပွားများနိုင်ပါစေရန်ကျောင်းတင်ငန်းကုသိုလ်ကိုလည်းလူရန်ပါဤဆွန်စေတင်ငန်းအထအပတ်နဝကံမဘုသူတို့ကိုလည်းလူလန်းကြပါသည်ဖယား
อีกาหมู่กันอันนี้อโหโนทีทีวีดอโดอิทีวีดอโดอิขณะเอนะขณะเอนะเนี่ยภิโรตังเกปิวะมาเนาะอารมณ์ฌานาได้มั้ยดูดูฌานานี่เนี่ยฌานาภิโรเมญญะปุญญะปวานัยมาสิสะอตุยาก็มายะไปปอเนาะเอกาหมู่กันอันนี้อโหโนทีทีวีดอโดอิทีวีขณะเอนะยานะเกวันละยะยานะเกวันละยะอนาคกาละอนาคกาละอายุเปียะเวอายุเปียะเวยะนิมาสะยะนิมาสะยะอัตถะสะสงฆ์โหไสนะปะโหไสนะปะขณะสวาภิขณะสวาภิอะลงสงโตอะลงสงโตเปโยคะเปโยคะอันเตเรอันเตเรโรมะอันเตเรโรมะเกเวปิเกเวปิไสจันตะไสจันตะตังตะไทโตตังตะไทโตโลกิเมงคะลาโลกิเมงคะลาอภิญญาโรติอภิญญาโรติเนเมญล้วยกุสวาเนเมญล้วยกุสวาเอสงฤเอสงฤณโลสัยวันณโลสัยวันเอกัญญาภาสิเอกัญญาภาสิเตยธรรมรุโหเลเตยธรรมรุโหเลจังจะกินสวาอาถุนันติยะมัจจานะอัตตะกีลามาจีลายဖြင့်တရားအာထုဘကြောင့်ကြတဲ့မှာဖြစ်ပါเนาะမေញံမေញံဘုံညာတို့ကိုလည်းအရဟတဖူတိုင်ဣမိ၍ဣမိ၍တရားတဖူစကားပါလာပြီเนาะမပအောင်ပုဂ္ဂိုလ်ကိုဒီပဲချက်ကြီးကြီးမှထားပါလေชีวาชะระปุพพะอสงปันในเปมาซ้อมนะบริตาบันสิไตบันดงเลยบลอยายตอบะเลยลูกไม่ชื่ออย่าบาวแต่ๆลงมาติดทาอย่าเลยเอ้าล่ะตีนทาอย่ามาดิพยัสสนะก็อรัตตภูบะหลอกนะพุทโธมาถั่วจิตนะเอ้าดูเนี่ยมาใส่มุฉิญญาล่ะตานาด้วยมายะไหนเนี่ยอัญญะสงสงအမြဲတမ်းသောပန်းတွေကိုစိတ်ကညှို့ထားကြနော်ပြုစားကြနော်အရတဘုဒ္ဒိုင်တိမြင်၍တိမြင်၍တန်တရာတန်တရာဝစီရဲ့မှဝစီရဲ့မှလွမြောက်နိုင်ရပါစေဘုရားအချင်းချင်းတာလို့ခေါ်ကြပါဦးအဲလူဝတန်းရာဒီလူပိသားဆိုရင်ရေးသက်ချအောင်နော်ပြုစားရှိတဲ့လူပေါ့ရှိတော့သိတဲ့ချာနော်ရှိသေးလားရှိပါရဲ့ရတာနော်ရပါတယ်ပြန်ပြန်လိုက်ကြဒီပြန်လိုက်ကြဒီပြန်လိုက်ကြဒီပြန်လိုက်ကြနော်ရပါတယ်ရပါတယ်ဘယ်နဲ့တို့နော်ရတန်တာရမယ်အေးအော်မီးရရှိရသူကနှိုးတော်လို့ကြောင်းဖြစ်တာနော်သူရဆရာလေးနဲ့ကြောင်းလဲမစမလဲတော့ဘူးလားဟမ်သူကကောင်းသွားပြီရအလုံးမဲ့တာလူခေါ်ကြပါတန်တာရပါစီဗျာကျန်ပါစီနော်